ျမ်းဖက်စစ်ကောင်စီတွေတက်ဆွဲထားတဲ့နေရာကို40မမနဲ့နထိုးကြီး PDF တွေကပြစ်လို့နှစ်ဦးသေဆုံးခဲ့တယ်လို့သတင်းရရှိပါတယ်။မန္တလေးတိုင်းမြင်းကြံခရိုင်နထိုးကြီးမြို့နယ်ပြင်းစီကြီးရွာမှာတက်ဆွဲထားတဲ့အကျမ်းဖက်စစ်ကောင်စီတပ်ဖွဲ့တွေရဲ့နေရာကိုနထိုးကြီးမြို့ PDF က40မမရှစ်လုံးနဲ့ပြစ်ခတ်တိုက်ခိုက်ခဲ့လို့စစ်အုပ်စုကနှစ်ဦးပွဲချင်းပြီးသေဆုံးခဲ့တယ်လို့သိရပါတယ်။ပြင်းစီကြီးရွာဓာအားခွဲရုံမှာတက်ဆွဲထားတဲ့နေရာကိုမနေ့ကည8နာရီခွဲမှာအဝေးပြစ်လက်နက်ကြီးနဲ့ရှစ်ချက်ပြစ်ခဲ့တာဖြစ်တယ်လို့နထိုးကြီး PDF တပ်ဖွဲ့ဝင်တဦးကဆိုပါတယ်။ဓာအားခွဲရုံမှာတက်ဆွဲထားတဲ့ပြူအပါဝင်10ကောင်လောက်ရှိပါတယ်။ထိခိုက်ဒဏ်ရာရတဲ့ကောင်တွေလည်းမိထီလာညာတွင်ချင်းပို့မတင်မရှင်တွေတော့တင်သွားတယ်ကင်းကြတဲ့နှစ်ကောင်ကတော့အဲ့ဒီနားတင်သေးတာလို့တပ်ဖွဲ့ဝင်တဦးကထပ်မံပြောဆိုပါတယ်ဆေးရုံအရောက်မှာနောက်ထပ်သေဆုံးမှုရှိတယ်လို့ပြောနေကြပေမဲ့အတိပြုနိုင်ခြင်းမရှိသေးပါဘူး